mato pra fumar mais ninguém, mato pra fumar mais ninguém. Mesmo me mato pra fumar mais ninguém, eu mato pra fumar mais ninguém. Mas daí tá calmente a nele, eu fico já levando da mente a chile. Tá andando na tua vida, tá chile, eu vivo e vou fazer resposta a nele. Tá pisse, tem memória, e tem mais nem a chora, e a gente chega a última função, tá no meu filho do dono, e eu não vou me mesmo me mato pra fumar mais ninguém, eu mato pra fumar mais ninguém. Mesmo me mato pra fumar mais ninguém, eu mato pra fumar mais ninguém. Só ir dali, tá, a minha própria, a minha e a lava do bom chá. Tudo é limo, tudo sem gamar, sem preta, arte, meita, arte, diga, tchan. A boa do seite, e na pina, mas é uma pia, chá, só de bom, tá, tem bom, e tuta, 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 เฮ้ยเอาไม่สอนแล้วก็ปูไม้ดิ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 เฮ้ย
我买的，你不要骗我了。哎呀，我把那个肚子啊买的，你不要骗我了。没眼力哇，没一百力。我你大，我你大，比你大，比你大。你大，你不能嘛？你讲那边？哎呦，黑心！哎呦，没那把力的话。啊！再讲呗，你是老的，你老的，老要把我呀。 你念我们的，知道吧？那边哦，黑姐，哎，没有嘛，刘先生你好嘛？哦，刘先生你好。啊，哎，叫不着你我，一眼看到，不一眼我雷都没有。那边的，我家的，你看，俺表妹，哪里？哎，没有我刘先生，我都没听嘛。哎呀，哪里？刘先生，我都没听到。哦，没有也会碰啥不？没有也表碰师傅。 好了，没弄也得有的呀，瓜。没呀，两边呀，隔离区给钱买，我们丢的。两边得给你家的啦呗。三姐，妈的，啊，刘娇留哪里？你不用听嘛。那原来的。你讲那边？哎，黑姐。哎呀，没弄好你底线，让你为我做弊了。那为啥的？为啥你别骂来瓜？哎，三姐，他俩把你外边的留了。 他亲友讲的多了，因为我们比不了，我们就要去旁边。要不你这个年迈的，我还没有那么低嘛，没有没有外边在哪里？旁边没得，俺外边在的，刚没办完的，表在。刚没，刚没表在。刘妹，别比了，不会再抱你，刘姨。表在啥的？对吗？我在你家住来的，叫做刚没没有，跑到那边来的。 啊，没有表达刘先生说话，刘先生没有，刘先生买的钢棒嘛，那里钢铁的钢棒。啊，哎呦，哎，你钢棒啊，都你妈都没有的，没有道理，对不对？咱不骗了，没呀，别想，啊，没礼物的，没礼物的好呀，没礼物啊，对吧？现在你有钢棒嘛，电台的什么，咱们不包，别来，我包的多，没嘞，钢棒的啥也包了，对不对？我后边也后边来的，你们也后边不来管的，我心好的。 哎呦，听我三姐，钢棒啥？我你妈几来三？我别了，你呢？都是表面的布。你为了买牛呢？我他妈几来三？哎，软棒的布。我才来几来三？加来了，我加来几来。我他妈几来？哎，软棒的布。我他妈来个，给我出来，太好了。 对不起，那妈没信不了。俺路线那俺表妈包，给他爸都不理解，那表不理解这个，阿拉，你搞么么包不理解，理解在没？哎呦，俺会比他的天吧？搞么么包着，包的，哎呦，代工了，爸爸包着，代工，代工。啊，老表，你这个代表的三下没？我代表的，代工你跑了嘛哟？我表没有路线那里过，啊，代工他们要三下机哦，哎，接的呀，那一年，为了这东西的来单，你阿拉，就为了这东西来抢你阿拉，别的也包你，要不要来？够了。
Emadama, China, Yadi Utuima. Only Telly, you will turn me to your way. Hori, ma. Go. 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 เดี๋ยวนี้นี่นี่ก็เปลี่ยนเฮ้ยพี่เนี่ยแหละก็เปลี่ยฮ่าอ๋อไม่เอาก็ค้านเนี่ยบ่ฮู้เมเมก็สู้กว่าก็เอ้อก็ดิอิสโคดิอิสโคเฮียคุยเลยมะมุบปานเนี่ยกว่าฮู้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 โหลมะมุบปานเนี่ยลูกบ่คุยมะมุบคุยอ่ะคุยอะไรอยู่ล่ะอ๋อนี่แหละดูเช่นโดเนี่ยก้าวมองเลยมะป่าป่าวใจกงเลยมะป่าโน เออไม่รู้เนี่ยกูงาวไปแท้ล่ะลูกชินโดมาเยตองชีบะซู่ดบามาเวนั่นๆๆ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 
Lazza Prater, né? Lazza Lucino, Chio. Tá bem? Tomou bola. Ó, e chama do Lungelini? Lungelini, Lungelini, mira. O nome é o Samolini. Ó, o nome é o Samolini. Samolini, mira. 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 ไอ้เราไม่ได้กวนเนี่ยอะไรแต่ก้าวมองเลยไม่ป่าวป่าวได้มองเลยไม่ป่าวป่าวเลยโอเคต้องชินเลยไม่ป่าวป่าวต้องเชียร์เว้ยเปล่าเจ้ามันไม่ชื่ออ่ะเจอกันแล้วยังต้องชินเว้ยอ่ะจะไปนับแต่บิวเออชื่อจอแล้วก็มองไล่อ่ะชาดิอ่ะชื่อเว้ยอ่ะเอาเนาะเอาเนาะดิไอ้หลอต้องชีซาอ๋อนี่มาจีลาตาพ่อพ่อเพ่อสีดาแล้วก็จะอย่างเนี้ยเพ่งจี้ก็เนี่ยไงเนี่ยมีลามีลามีไงอ่ะถ้าบ้านแม่ดุไอ้บ้าเลยสไตล์พิง จ้าล่ะสไตล์เพ่อสิทธิ์ดาเลยสไตล์เพ่ไม่มาจ้าบ่บ่ไปเด้อแม่บ่ป่าวบ่แม่บ่ป่าวล่ะสไตล์เพ่อ๋อสไตล์แม่บ่มีบ่ชื่อเพ่ก็ลุกอย่างนี้ดิเนาะเอ้ยบ่จำรอมอยู่ดาดิพี่ก็ยอดนี่โทเพ่ลุกลุกขึ้นมาดิครับนั่นแหละมาก็ว่าดิเตียวเช้นนี่ช่าเนาะอะน้องเนี่ยพี่ก็เนี่ยจะอยู่เหมือนอยู่ดาดิลุกอยู่ยอดเปลี่ยนชุบพี่ยอดนี่โทเลยโทยอดนี่ขอต้อนมาอย่ามาดิเอาชินเนี่ยโทเนี่ยเฮ้ย
人嘛吧。我怕你啊，我别他也当心的。就哎嘛，生活给老开。啊，大爷们，大爷们，找不着，就那边边边边边的，要干嘛拉边的？就那当心的，那都为了比猪啊没？啊呀，啊。阿鲁马特梅萨比贝，我那都是多能听。来下来我们的。哦，那都为哪路比路嘛？我到苏格兰搞咩黑哦？那都为西人哩瓜。啊，我比较哩东西，反正那都为罗马路。罗马，罗马还多包哟。没罗马哩比较那边，没罗马哩路线那东西那么包，该包那么包。包，比罗，包么那么包。那包呀。哎，罗没罗马哩。啊，表哥，这个不简单嘞。哟。啊，我比他的，我他的没罗马乌苏巴罗。乌苏巴罗。哎，罗马不为乌苏耶。啊，表姐，你可别讲了。阿姐，你讲了你，第二嘛，我塞那个，他爹叫我们洗了，叫我们擦嘞。哦，伢嘞你，他伢嘛擦开，就管擦吧。擦嘞，下来，你哪嘛擦嘛不？哎呀，哦哦哦，哦哦哦，哎，咋的呀？啊，他伢今天掉头了。我今天没陪他溜溜溜。我们嘞，这电话哦。阿姨的头皮嘛嘛的，算算的，忙着毕业先的呀喂。哎没，太呢，哎呀，哎那地不包了，来，来地不包了，没那个哎了，就那呗。刘先生的，刘先生的六皮了，大夫，帮忙，当心嘛把乌去了，没有讲究啊，阿姆哥的乌爹，爸，怎么样？这都阿姆哥都阿姆吗？你呀了，你这大家伙干事的，不理咱的阿路，叫那哪个刘先生的，哪边？哎姐，叫那阿姆哥的，叫那阿姆哥的，怎么样？都阿姆嘛了，叫那啥的嘛，刘先生是这样办的嘞。你现在是巴黎的，没弄过就没丢嘛啦。都是你老公，哎，没弄过就没丢。哎，不要你啊，家的，你现在是弄个，要不做不，你不开不，我不打不你啊，没弄没打老点呢。OK， 哎，没弄没丢，没打架，哎，我没讲过，我看见你现在，哎，这条路偷来没瓜，偷来呀，是的嘿，这样好，哎。你现在是，你现在是偷的。哎。
ောင်းနေကြတယ်ပြောရင်မင်းမိတ်သားအစ်ဒီမိတ်သားတောင်းလေတော့နဲ့နဲ့ဒီပြေမဲကနေကစင်မောကလည်းကြည့်ရတာကောင်းကောင်းငောင်းတာအမှုတာဒီမီလူတိုက်တော့ရွယ်တာပဲအမေဒီမီမိုးစင်းလာကြည့်ရှေ့ကိုတာပါရှေ့ကိုလာပါဘာသာလူကတော့တိုင်းကနိုင်ပါလေယူတာရဲ့ရင်းနှီးမှုရရင်ကြမ်းမရရင်ကြမ်းမစင်ပဲလို့တိုက်ပါရွယ်တာဝဲမီဟာကောင်းလာရဲ့အဲမှာစာတော်နေတယ်မှာစတော်ရဲ့တော့ကိုရင်းလာပြေးကြည့်ကြမ်းမလူမောင်လည်းကြမ်းမကျော်ဆောင်လာတဲ့ကတို့ရောက်တာလူရှင်တော်ဖြစ်တယ်မစ္စတာငါတော့ပုံမိုက်တယ်ငါတော့ပုံမိုက်တယ်ကျမစ်တော်ရင်အတော့ပုံမိုက်တယ်ငါတော့ပုံမိုက်တယ်မိတ်ဟာနဲ့ငါဟာပိုကြီးတယ်ငါဟာပိုကြီးတယ်ဟဲ့ငါပိုကြီးအဲ့ဒီနဲ့အကြောင်းနဲ့အကြီးအသေးလားပြိုင်နေတယ်ဟာနဲ့တော့ဟိုထဲမှာငါဟာဘာဖြစ်သွားလဲသူတို့မြို့လေးဒေလာကြီးလာတယ်ရအောင်မဟုတ်ပါကြမယ်ဟဲ့ကောင်စီစီဒါရောအလိုလိုမှဒီကောင်နေဟိတ်ရှင်းနေနေပြကိုထိတ်မရပါဘူးဆိုနေမှာဆိုင်ဆရာကြီးလုတ်တဲ့စီစီရပါလာပြီးတော့ဗာတဲ့မင်းဟာငါဟာပူကြီးတယ်ဟောဗျာခင်ဗျားလည်းတော့မပူကြီးတယ်ခင်ဗျာကြီးစင်ကိုကြီးပါမဟုတ်ဘူးရအဲ့လိုကြီးအဲ့ဒါပဝဲစိတ်ကြိုက်သွားလို့နေမှာခွန်းလို့တော့မအေးပါတယ်ဆိုမှ तू ကအကြီးပြိုင်နေသေးတယ်ဟဲ့ကောင်စီစီဗာတော့ဘယ်ခဏလေးငွေဒီလိုမဟုတ်ပါဘူးကွာငါရှက်နေပြီးတော့လူရှင်တော်အစ်စ်ပြိဿလာခင်ဗျားနောက်ကလူရှင်တော်အစ်စ်ထလာပါလိမ့်မယ်ဆိုတော့ငါထုတ်ပြလိုက်တာလေတော့ဒီလိုထလာထုတ်ပြလိုက်ကမင်းတောင်ရှိနဲ့ခေါင်းပေါင်းနဲ့တိုက်ပုံနဲ့ထလာမှာမင်းဒီမျိုးပေါ်ကြမှာကွာတော်တော်ကြက်တီတုံးနဲ့ပုံနဲ့မျိုးကြီးနဲ့ထလာတာဘာလို့ဟာအာတိုက်တယ်ကလည်းလူရှင်တော်တို့ဒီလောင်းလေးတော့လုံရမှာပေါ့ဗျာแต่ลาดิโซเรญีญีโหมะเนอูนี่บาละตุ้มมาถ่าเนาะบาละตุ้มมาถ่าเนาะนี่ดีบาเนบาตุมาตาเปียวไอ้หลอไม่ลุชินมุเนาะไม่ลุบาเนงานจะบาเอ้อปฏิเสธญาอธุไม่ติเสียโหไม่รู้บาอูเนาะเอ้อจนเราไคเนมาลูชินเราต้องอยากดีอเลอ่ะจนเราญีอะยิ้มมาเราพี่แกเนกก็เลยจนเราโอชิโกจองเนมาตาติเกดูบาเดโอเคโอเคดูบาบามดีดีอ่ะตาเต็มบ้านหลูซูพี่แล้วจนเราคว้นตองพี่แล้วลูชินเราลุดาအဲ့တော့ဒီနေရာရောက်ရင်မင်းတောင်ချင်းနဲ့တရားကြက်တည်ရှိထလာလို့ကျွန်တော်ပြောပြီးသားဗျာအဲ့တော့အခုကြက်တည်တုံးတဲ့ဟာကြီးနဲ့ထွက်လာတာဗျာကျွန်တော်တောင်ချင်းနဲ့ထလာပဲလေဟဲ့တော့မင်းဘာလဲကွာဟာမင်းကြလားဗျာမိုင်းတကွေမိုင်းတကွေပြိတယ်ကြားလားလေးတကွန်းနဲ့ဆိုင်းကမတို့ဗျာပိုင်းတကွန်းကအရှင်ဒီမကြီးရောက်ပြက်ပြလိုက်တာဟာမင်းမကြည့်ညင်ညင်နေလားမကွာဖင်ရောတုတ်ခက်ရကြတာပဲမင်းဟာဘာရောအေးကောင်ငါကြောင်နေပြီမကြောင်တိုက်စစ်နေလို့နော်ငါမဲတော်ရဲ့ငါနဘူးကြောင်နေပြီဆက်ရိုက်စစ်နေလို့နော်အလုံးလုံးမှနဘူးကြောင်မှသိအောင်လို့ဂျယ်လေးနဲ့အောက်ချထားပါတယ်ဆိုဟောဖဲပြနေသေးတာပြိဿမရှိတဲ့ကျွန်တော်ရဲ့နံပြားရဲ့ဖဲရောက်ပေါ်ရင်ဟာဒီကြောင်တော့လေငွေဖြစ်သွားလိမ့်မယ်ဟောငါပြောင်နာဖြစ်စရာလေမင်းပြောင်နာကြီးရငါအမေကြီးတော့စီးကုန်ကြီးနဲ့သူမင်းအဲ့လိုမစောက်ကနေငါပြောင်ပြီလို့ပြောင်တော့မဟုတ်ပြိတ္တာကျောင်းဘောင်ကမင်းသမီးတွေကြောင့်ပိတ်တယ်ကျွန်တော်ပြောင်တာဘာဖြစ်ဘာလို့အောင်သူကမင်းသမီးငားတယ်လေကလနာနေလောခလဲဆိုရင်ကလနာသာနှမှုချိန်ပါတယ်တခါကတော့ငါပြက်တယ်ကြာတော့နှမှုကပြောင်းလာအောင်ဘာလဲလဲအဲ့နှခေါင်းကြီးပါပြက်ပါသွားတော့ဒီခါလိုက်တော့စီစီဘာလဲလဲဒီကောင်ကျွန်တော်ခါဟာပြောက်သွားဒီကောင်ဟောလာတက်ကြီးလေးနဲ့ညှက်ဝင်ထားရှာခါလို့အဲ့ဒီအောင်လေးပါသူဒါတော့ခေါင်းဆူလာမကမယိုင်းနာမင်းဘာမင်းလဲမင်းဟာတော့ဝင့်စရာလားဘာမှလည်းမသိပဲနဲ့ဒါစပြိုးစံဝဲလာတခုမှတထောင်းပြရလားမင်းဝင်ရှိဝင့်အစိုးရဟာဝင့်မှာပေါ့ तू ကခိတ်ကောင်းနေဘာလဲနံပြဟဲ့လို့ခိတ်ကြည့်ဘာလဲစီစီခိတ်ကောင်းနေဘာလဲဘလို့ရှိသွားတော့ဘလို့နေလုံးနေလာတဲ့ကွာမင်းတို့ကောင်းနေလူရှင်တော်တွေပြောတာကလူရှင်တော်တွေတဲ့မင်းတို့ကောင်းနေလူရှင်တော်တွေကပြောတာတော့ဟိုမှာဝိဒါသားနာပြည့်စက်တရားကြည့်ဟောကျွန်တော်ညီစီစီတရားကြည့်ဟောဒီဘက်ကခိတ်ကြည့်တရားကြည့်သူတို့ကိုသူတို့တော့လူရှင်တော်တွေတဲ့ကျွန်တော်အမြင်လူရှင်တော်တို့မထင်ဘူးဘာလို့ထင်လို့ဘာမင်းဘယ်ကကလေးဖန်သမားတွေလည်းမသိဘူးဖြစ်တယ်ကျွန်တော်ကတော့သိနေတာတူတယ်အရင်ဘွေးကဖန်လာတယ်ကလေးသုံးယောက်ပဲဘယ်အမြင်ပြလိုက်တာလဲဘာလဲဆိုင်းစရာအဲ့ထားတယ်ဟာငါလည်းများဖို့တပြတ်ပို့လိုက်တော့အဲ့ဒါတရားခံအားလားတရားခံများအားလားဟိုကြီးခိုင်းချုပ်ကြီးဟိုကြီးကျွန်တော်လည်းငါ့ကိုလွှဲပြီးတော့ပို့ချတယ်ဘာမင်းအောင်သူတို့ပြောပြပါပဲဒီကောင်လေးနေပေါင်းစီစီပါပါမြို့ပေါ်ကွယ်ကွာမြို့ပေါ်ပဲဆိုတာကမင်းတို့လူရှင်တော်ပြီးပြီးတော့ထွက်လို့မရဘူး။ဒါမြို့ပေါ်ပဲဆိုတော့တော့ကပါမိုးပါနေခုံချမှာ။ဟုတ်တယ်ဟုတ်တယ်။မိုးပါနေခုံချမှာ။မင်းတို့လူရှင်တော်ဆိုတာကခိုက်ပါ။သူ့အနေနဲ့သူသူကနဲ့လာတယ်။ဒါလည်းသူကနဲ့လာတာမရှိဘူးခင်ဗျာ။မင်းလူရှင်တော်ဆိုတာဘာလို့တည်လဲ။ဟာဗျာ။ကိုစီးရင်ဖ
်မင်းကမြင်းစီရနဲ့မတူဘူးဓာတ်လိုက်လို့တဲ့ဒီဒီကောင်စီးနေလေသူကမြင်းလားယူစီးတာအဲ့တော့စီးနေဘာလို့လူရှင်တော်ဆိုတာဘာလဲဆိုတော့မင်းသိတယ်ပေါ့သိတာပေါ့အဲ့တော့ပြောပြသံကလူရှင်တော်ဆိုတာဘာလဲဒီမှာမင်းကလူရှင်တော်ဆိုတာဝိဂျူနဲ့လာလားဝိဂျူနဲ့လာလားဟုတ်ပါတယ်ဟုတ်ပါတယ်ပြိဿာလူရှင်တော်ဆိုတာကဝိဂျူနဲ့လာတာပါပြောလဲပြောလဲကြည့်ရုံနဲ့လာပြီးတော့ဒီကကျမှသူ့ကိုမီးတကြိုတော့မှာပါအဲဆိုင်းပြရလဲအဲ့ကောင်တကြိုပြမလို့တော့ဘူးအဲဘာပြောမှာဒီကောင်မတကြိုခဲ့တဲ့မီးကျူမီသားကြီးမီးတွေတို့ကြီးမီးတွေတို့ကြီးအဲ့တော့အဲ့ကောင်စစ်စီဘာလို့လုံဆန်းကဝိဂျူနဲ့ဘလူလာလာလုံဆန်းအဘရာဂါကီပုဒ္ဓဝသနာသဘဝဝသနာသဟာတဝသနာသမာရတိအစ်တာတိနောက်ထမီးကြီးတဲ့အမေအဲ့ဒါဘာလို့ဟာအဲ့ကဘာရောအဲ့ကမေ့မေ့ဒီမှာလေမင်းအင်းရဲ့နဲ့မင်းရမဟုတ်ဘူးပါဠိအတက်ကိုမင်းလားအဲ့ဒါလည်းဒီကျူးနဲ့ပြောမယ်အဲ့ဒါမေ့သွားလားအင်းရဲ့နဲ့မင်းရမဟုတ်ဘူးဟုတ်လားတော့အချက်မရှိတဲ့ကောင်ပဲအဲ့ဒါဝိညာဉ်ဖွဲ့နေတာတဲ့တို့အမှုပညာရှင်တွေမှတ်သားကြကျွန်တော်ညီဝိညာဉ်ဖွဲ့နေတာတော့ကျောင်းထဲဖွဲ့မှာဝိညာဉ်ဖွဲ့ပါဖွဲ့ပါဖွဲ့ပါလေအဘရာဘာကြီးဆိုတာကတခုလေမင်းမရှိတဲ့စမ်းဝိုင်းနောင်တာပြောပြလိုက်မောင်မောင်စီစီမောင်နှံပြမောင်ဝင်းချင်းတေချာတေချာဖွဲ့တော့တော့ဘရောလူရှင်တော်တွေဒါပြီးပညာယူနေတယ်လုံးသားပို့သူဝသနာသအဲတီတီခမ်းရသောတကားပြောဆိုခြင်းဖြင့်လည်းကောအမေဘဟုဝသနာသပို့သူကမတ်သားပေါ်ရတကားပြောဆိုခြင်းဖြင့်လည်းကောဟုတ်ပြီဟာတာဝသနာသဆေစင်းကတကားပြောဆိုခြင်းလည်းကောပြည့်ပြည့်ပြောမိတော်မကြက်တာမာတတိပြောဆိုတဲ့အရာတီတီတက်မှာထို့ထို့ပြောဆိုနိုင်ခြင်းကြောင့်နောက်ပြောနောက်ထနောက်ထဝါလူရှင်တော်ကလေးကငင်းငင်းမမနေဘူး။ငါမလုပ်ချင်ပါဘူးတပြောပြောတယ်။ကောင်းကောင်းကြီးလည်းချ။အားဖြစ်တော့ဘာလို့ကောင်းကောင်းကြီးချလဲ။ဆက်ပါတယ်တော့ကွာ။ငါကောင်းကြီးကတမန်တပြည့်ပြသွားမင်းတရားဆွဲမှာတော့။အဲ့ဒါတော့ငါလည်းတာဝန်ယူနေပြီ။တရားဆွဲမှာ။ချမှာပေါ့ချမှာပေါ့။ဘာလို့။အဲ့လူရှင်တော်ဝိဇ္ဇုဘွဲကလူလေးစားအဖွဲ့လေး။စောက်သမီးတော်ထပြီးဖွဲ့တာဘလို့ကလေးစားမှာ။ဒါလေး။ဟာကောင်းကြီးလည်းမခံဘူး။ငါလည်းခံ။ဘယ်ခံလိုက်။လုံးဆက်ဟဲ့ကောင်လေးလုံးဆက်။ကျုပ်တော့ဘာလို့ရမှာ။ဒီမှာဒီမှာပြည့်တော့လာပြနေလို့ဒါဒီရှိနေတော့ဖြားမှာလားအဲဝီဂျိုဖွဲ့သွားတာပဲဟုတ်ပါပြီကဲပါပြီတော့အဲဟဲကောင်လမ်းပြဟာလေဟဲ့ချစ်ပါလေစီစီခင်ဗျာမင်းနာမည်ခေါ်ရတာကွာရှာပြင်းရရားချက်ပြောအဲကြာကြာခေါ်ကြာကြာခဏပါးကြတဲ့အစီအကြီးကြီးခေါ်လို့အဲအစီကြီးတာအကြောင်းကိုဟိုမေးရငါအစီငါအစီငါအစီကိုဟဲ့ကောင်နေစီစေကတော့ဟဲကောင်ငါပြောပြမယ်မင်းတို့လူရှင်တော်ဆိုတာကအဲ့လောက်ပြောတတ်ယုံနဲ့လူရှင်တော်လို့ပြောလို့မရသေးဘူးကွာအဲ့ဒါဘယ်လိုမှတော့ဒီပြိဿကဟာလားတော်နာအောင်ပြောယုံနဲ့ကြီးတဲ့ပြိဿမဟုတ်ဘူးနဲမကြီးဘူးအဲ့တော့မင်းတို့ကနေ၃ယောက်ရှင်းဘူးရှင်းရမပြက်ပြက်လုံးလေးနေပြက်တယ်နော်ရှင်းဘူးရှင်းရမပြက်အမလေးပြက်လုံးပြက်ရမယ်ဒီပြိဿကြီးအောင်ရှင်းဘူးရှင်းရမပြက်ဘယ်လိုပြက်မှလဲလို့ဆိုအမလေးပြင်းအောင်ပြင်းတယ်ပြောလိုက်ကြီးအောင်ရှင်းဘူးရှင်းရမပြက်ဒီလေးပြက်ကြမယ်လောက်လိုက်လောက်လိုက်မူလာလီလာပန်ချက်ပွားနဲ့ဟာကလာရီလုတ်တိတ်ဟုတ်တိတ်ဟုတ်မူလာလီလာပန်ချက်ပွားနဲ့ဟာကလာရီလုတ်တိတ်ဟုတ်တိတ်ဟုတ်တီးစီယာဒီပညာနဲ့တီးတာသူအလုံးတိတ်ဟုတ်တိတ်ဟုတ်တီးစီယာဒီပညာနဲ့တီးတာသူအလုံးတိတ်ဟုတ်တိတ်ဟုတ်နေဒီစီယာနေဒီညာနဲ့လက်တင်လာမှုတိတ်ဟုတ်တိတ်ဟုတ်နေဒီစီယာလီရလေလက်တင်လာမှုတိတ်ဟုတ်တိတ်ဟုတ်ကြီးမောင်စရာအတန်ပါလေတီထွင်လာလို့တိတ်ဟုတ်တိတ်ဟုတ်ကြီးမောင်စရာအတန်ပါလေတီထွင်လာလို့တိတ်ဟုတ်တိတ်ဟုတ်အပမဒီကိုပြီအပမကြီးပဲကြီးအပမဒီကိုပြီအပမပဲကြီးပဲကြီးအာလကွေးကြီးကိုနာချင်းချင်းအမြဲလို့တိတ်ဟုတ်တိတ်ဟုတ်ဆီလေးနဲ့ချက်မြတောင်ခဲ၍ချင်းချင်းအမြဲလို့တိတ်ဟုတ်တိတ်ဟုတ်သူများပစ္စည်းကိုပစ္စည်းလို့ပါလားပါလားပါပါဘူးသူများရွှေတွေကိုရွှေတွေလို့တိတ်ဟုတ်တိတ်ဟုတ်သူများအင်းကြီးကိုအင်းကြီးလို့တိတ်ဟုတ်တိတ်ဟုတ်တင်စားဝိကျော်
ไม่ใช่ไม่ยาหรอกไอ้ห่อไอ้ห่อไอ้จิตไม่ยาง่าไม่ยาหรอกไอ้ห่อไอ้ห่อไอ้จิตไม่ยอมไม่ยอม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 ไอ้ห่อไอ้ห่อไอ้จ
Nam yang dia makan jalan apa, degilan lo. Nam yang ada sisi dia, dia aman nam yang dia makan. Baru lo, buang tujuan nam yang dia makan je. Okay, aman le, betul ye, aman le. Mama ruh ye, aman la. Hati ruh ye, aman la. Mama liru ye, aman la. Kau ni, kau je hechi. Cengah cengah. Tu ye, acil lila. Mama ruh ye, acil lila. Oba, oh. Ni mama aku. ไอ้ตีด้วยอัจฉริยะเนาะเนี่ยมาลีด้วยอัจฉริยะเนาะอะเปียรู้อ้ายกองอ่ะอ้ายกองอ่ะซิซิเนี่ยนะจ๋าเนี่ยอะเปียสุขอจีซ้ํามาตู้อสีโหมะมารู้อสีบาตู้อเปียเนาะเนี่ยมาลีรู้อเปียล่ะตู้สีโหอะตีโหอสีล่ะเนี่ยมาลีรู้อสีล่ะอะตีโหอเปียล่ะมะลีอสีเนี่ยอะเปียเนาะดีญาเนาะวะวะกวยเฮ้ อ่ะกูเซนามิเนี่ยเนี่ยเอ้าอเมยเนี่ยอสิสวยไม่รู้มีอะไรชุ่มตัวอะไรนี่ได้มาเนาะไม่รู้ไม่รู้ไม่ชอบอะไรกูเนี่ยเอ้าล่ะปริตัยจีเอาไม่ต้องก่อนเลยชื่อชื่อแห่มาเปียเปียลงขึ้นไล่ตาบ่โอเคเอ้าล่ะเราไปปริตัยที่กองนี้จีเนี่ยเราเปียตาที่กองนี้ซ้ายขึ้นตาสวยอ่ะเสียเนี่ยตะม้อเนี่ยตัดล่ะครับเค้าเนี่ยชื่ออะไรบรรพบุรุษมาจับหลอกดีเออเสียเนี่ยจุบต้มหมดแกฮะอ๋อมาจับบ่ลงท้ายจับบ่ลงท้ายได้อ
ုတ်ကလေးငါပရီလေးနဲ့နေခဲ့တာမှာငါတရားစောင်းနဲ့လဲပြီးပြီပါမေဘယ်လိုပါပိဋကရေးရမလို့ကောင်စုပ်ပြီးပြောတယ်နော်ပိဋကငြင်းနေတယ်ဒါတော့ငြင်းနေတယ်ပရိသတ်ကမင်းတို့ကောင်ဘာလို့ပြောမှမသိအဲ့ဒါပြောတာပဲအဲ့တော့ကြီးကြီးကပြောတယ်ကဒီကောင်လေးဆိုင်မသိတတ်ဘူးသုံးယောက်စုပ်ပြီးတော့ဖင်အောင်ကျန်နေတာကျွန်တော်ဘလာလို့ပြီးပါဒီကောင်လေးဆိုင်မသိတတ်ဘူးတလားခင်ဗျာဒီကောင်လေးငေါင်းလိုက်ညနာပြလာပြရည်တယ်ညနာငဲငယ်ပါဘုရားမအောင်လို့ပါနော်ပြောတော့လူရောတဲ့ငါရဲ့တိုက်ခရာလူရောတဲ့တော့မောက်ပါနဲ့အခုငေါ့တယ်ညနာငဲငယ်သွားတယ်မယူနဲ့ဓာတ်ကငယ်သေးတယ်ဗျာကျွန်မအဲ့တော့မငေါ့တာအဲ့တော့ဟုတ်မယင်ဓာတ်ငယ်သေးပါလို့ဆိုရမှာနော်ဓာတ်ငယ်လေစားတာနဲ့ပင်းလေးထွက်ကုန်တော့မယ်အဲ့တော့တိတ်ကောင်းလေးဟင်းကြီးဘာလို့တိတိဘာလို့ဘာလို့နံပြရှိလူမျိုးအတွေ့အကြုံမရှိမိမသားရပါစေရှင်ခုံသေးဆက်လိုက်ပါဦးမြေတခါလေးအဲ့တော့ဘလာလို့ပြီးမယ်ပြီးလိုက်ခင်ဗျာဂိုင်းထားဂိုင်းထားဟဲ့ကောင်းလေးဟမ်ဂိုင်းထားလုဆက်လုဆက်ဘလာလို့ပြီးကြအောင်နော်ခင်ဗျာတယောက်သေးဘကောင်းကြွကျွတ်တော့ကောင်းချာဘဝကောင်းညောက်သွားတာမင်းတို့မလုံးနဲ့တော့မင်းတို့ကောင်းတွေကသုံးအောင်ဆိုပြီးတော့ဖင်ကောင်းကျဲနေတာဟုတ်တယ်ဗျာပြည့်တယ်ဖင်ကောင်းသမှုသားပုံကျဲနေတာအဲဖင်ကောင်းကျဲတော့ဗာဖြစ်တုံးဗာဖြစ်တုံးချီယူရလွယ်လေဖလက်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 နဲ့အိမ်သာတတ်မစီရဘူးကုသတာမင်းတို့ကောင်းတွေကုသတာငါဘာပြီးလုံးပြမယ်လို့ငါမပြောဘူးရမင်းတို့လေမပြောနဲ့လေမပြောနဲ့တိုက်ထားတာပဲဒီမှာမင်းတို့ကုသမှာတော်တော်ဖြစ်နေတော့ဒီမယ်လည်းမသိပါဘူးဘာမပြောဘူးမပြောနဲ့အဲမင်းတို့မပြောဘူးငါမပြောလို့ဟုတ်
ta khan yo alu dai ma ne ya yu ho la ko au ta da ko ta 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 ni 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 มีเนี่ยเจ๊ยเจ๊ยชิ้นทุกข์กันอยู่โอ้พี่พอละกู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 ก
ตัวนี้ได้อีกอะไรอะไรเลยนะตุ๊ซีกันอ่ะไอ้พี่อะเปียมาป่ะเอ้าตุ๊พี่ญาตุ๊พี่ญาตุ๊พี่ญาโอ้ชี้เตือนเนี่ยล่ะไม่ยุ่งจริงอ่ะชี้มาป่ะไม่ใช่ไม่ใช่ไม่ใช่เว้ยจ้ะฮอลาไวบัลลาไวบัลลาไวบัลลาเกลือนี่ล่ะเนี่ยอะไรเนี่ยตุ๊ซีกันอ่ะพี่เปียมาป่ะ ตุ๊กเนี่ยชูเจนเนี่ยยืนด้วยตะเซนก็ต้องวินจ้วลงยาไม่อยู่หรอกครับโกอองตุ๋มองนานเนี่ยอะไรวะบ่มองซ้ํามาแล้วอ่ะซ้ํามาแล้วตาเอตาชี้ดีกว่าเอ้าน่ะชี้กันชี้ชูเจนเนี่ยยืนด้วยตะเซนก็ต้องวินจ้วลงยาไม่อยู่หรอกครับโกอองตุ๋มเอ้ยทําไมอ่ะอเมมาโดซ้ําส่องหมู่โซดาเอ้ยน่ะดิชี้นี่ล่ะเนี่ยจนเราก็ล่ะ เอาหน่อยลูกอโปเท่าไหร่พี่เด็ก
ลูกเย็นได้แล้วแหละมะกว่าลูกไหนยะมาดิสุบิแล้วนอกกันลูชินโนต้องหยอกกันตัวมีมิ้งยิ้มสวยอ่ะตะต้องเนี่ยอุไลจิตะมีดิอ๋อ